ဝေဒနာဆိုတဲ့စိတ်ခံစားမှုဟာအကြောင်းပဲဖြစ်တာလားသို့မဟုတ်မမှန်မကန်တဲ့အကြောင်းကြောင့်ဖြစ်တာလားဆိုတော့မဟုတ်ဘူးအစင်နဲ့မျက်စိဆုံတယ်ဆုံခြင်းကြောင့်သက္ကဝိညာဉ်စိတ်ဖြစ်တယ်သက္ကဝိညာဉ်စိတ်ဖြစ်လို့ဖတ်တာဖြစ်တယ်ဖတ်တာဖြစ်ခြင်းကြောင့်ဝေဒနာဖြစ်တယ်ဆိုဒါပါရှင်းသွားတယ်ရှင်းသွားတော့ဝိသိကိစ္စပဲတဲ့ပြောတယ်အမြင်ရှင်းသွားတာကဒိဋ္ဌိပဲတာနော်တန်တရားကင်းသွားတာကဝိသိကိစ္စပဲအဲ့တော့သောတပန်ဖြစ်တဲ့ဆိုတာအမြင်ရှင်းသွားခြင်းနဲ့တန်တရားကင်းခြင်းပဲအဲ့ဒါကိုပြောတာသောတပန်ဖြစ်ရင်ဒိဋ္ဌိဝိသိကိစ္စကိုပယ်တယ်ဆိုတာအဲ့ဒါပြောတာဟုတ်ဒိဋ္ဌိရပါတော့တရားလို့ထင်နေတာဒိဋ္ဌိအဲ့ဒီတတ္တဒိဋ္ဌိရှင်းပလိုက်တာတတ္တဒိဋ္ဌိရှင်းလိုက်ရင်အတ္တဒိဋ္ဌိမရှိတော့နော်တရားဆိုရလက်မခံတော့တရားလက်မခံသည့်အတွက်ကြောင့်တတ္တဆိုတဲ့အယူဆမရှိသူအတ္တဆိုတဲ့အယူဆလည်းမရှိတော့တရားရှိတယ်လို့လက်ခံလိုက်တာနဲ့တပြိုင်နဲ့ထိုတရားရဲ့မြဲခြင်းမမြဲခြင်းအပေါ်မှာမှားရွင်းတဲ့အတွေးတွေတက်လာတယ်အဲ့ဒါကိုမြဲတယ်လို့ယူဆလို့ရှိရင်တတ္တရဒိဋ္ဌိသိပြီးနောက်ပျောက်သွားတယ်လို့ယူဆရင်ဥစ္စေရဒိဋ္ဌိဆိုအဲ့ဒီဒိဋ္ဌိနှစ်ခုဝင်လာတာတော်ရှိတယ်လို့ယူဆလိုက်တာနဲ့အဲ့ဒီနှစ်ခုအလိုလိုပေါ်လာပြီတစ်ခုတော့ဖြစ်ပြီသူဘာကြောင့်လို့ဆိုရင်ရှောင်လို့မရတော်ဆိုရလက်ခံလိုက်တာနဲ့တပြိုင်နဲ့မြဲတယ်မမြဲဘူးဆိုတာလာပြီလာလို့ရှိရင်မြဲတယ်လို့ထင်ရင်သတ္တရဒိဋ္ဌိဖြစ်သွားပြီမမြဲဘူးလို့ဆိုရင်ဥစ္စရဒိဋ္ဌိအဲ့တော့ဒိဋ္ဌိကမကင်းမနဲ့ပို့တိုးလာတယ်အခုကျတော့တရားဆိုရမရှိဘူးတဘာဝတရားတသက်တာဖြစ်တယ်လို့ဆိုတဲ့အမြင်ဒါသောတပန်ရဲ့အမြင်ဖြစ်သွားပြီ။ဒါဝိပဿနာပွားရင်အဲ့ဒီအမြင်နဲ့ပွားဖို့လိုအပ်တယ်ပေါ့။အဲ့ဒါမှအမှန်ကန်ကိုသိမှဖြစ်တယ်။ရှုံးနေတာမြို့မြတာဖြစ်တယ်။ရှုံးနေပေါ်ခြင်းမြတာဖြစ်တယ်လို့သိသွားသည့်အတွက်ကြောင့်ဝေဒနာရှုထောင်ကနေကြည့်ပြီးတော့သိသွားသည့်အတွက်ကြောင့်တရားမင်းကြီးကအဲ့ဒီဝိပဝေဒနာကမ္မထံကိုမြတ်စွာဘုရားဟောလိုက်တဲ့အခါမှာသူဟာတတ္တဗံဖြစ်သွားတယ်လို့ဆိုလို့ရတယ်။နော်။တတ္တဗံဖြစ်သွားလို့မြတ်စွာဘုရားဟောတာကိုသဘောကျတယ်။အဲ့တော့သူတတ္တဗံဖြစ်ဖို့ကမ္မထံကဘာကမ္မထံပေးတာတုံးလို့ဆိုလို့ရှိရင်ခုနပြောတယ်ပပိစသင်ညာသင်္ခနိရောဓတာရုပပฏิပတ်နိရောဓတာရုပခာမိနိပฏิပတာဆိုတဲ့ဒီအချက်ကိုပေးတာ။တဏ္ဏပြောက်ချောင်းအကျင့်တဏ္ဏပြောက်ချင်းနဲ့စီပြောတဲ့အကျင့်ဒါဘာလို့တဏ္ဏပြောက်တော့ဆိုဝေဒနာအကြောင်းကိုသိလိုက်ဝေဒနာပစ္စယတဏ္ဏမလာတော့ဘူးအဲ့ဒါကြောင့်မလို့ဝေဒနာကိုရှုခြင်းအဖြစ်တဏ္ဏပြောက်သွားတယ်ရှေ့တဏ္ဏဆက်လာဖို့မဖြစ်တော့အဲ့တော့တရားမင်းကြီးကဒီနေရာမှာသူသောတပန်ဖြစ်သွားတယ်သောတပန်ဖြစ်သွားတဲ့နောက်မှာမြတ်စွာဘုရားရဲ့တရားပေါ်မှာအလွန်ကျဉ်းနာအာရလို့ဧဝမေတံမကဝါဧဝမေတံသူကတအရှင်ဘုရားဟောတဲ့အတိုင်းဟုတ်ပါတယ်အရှင်ဘုရားဟောတဲ့အတိုင်းဟုတ်ပါတယ်တိဏမေတ္တကင်ခာတပီတော့တန်တရားကင်းသွားပါပြီဝိကတကထံကထာဘဂဝတောပညာဝေရဝေယကရဏသုတ်တော်မြတ်စွာဘုရားဖြည့်ရှင်းပြတဲ့ယသဗျာရဲ့ရှင်းလင်းချက်ကိုသူကြားနာလဲရသည့်အတွက်ကြောင့်ရှုမတ်တန်တရားကင်းသွားပါပြီသို့လို့သို့လို့တွေ့တောင်းမှုတွေပျောက်ပျောက်ဝဲသွားပါပြီလို့ပြောတာဒါအမြင်ရှင်းခြင်းနဲ့တန်တရားခင်းခြင်းဟာဒါသတ္တဝါဖြစ်ချက်ကိုပြောတာနော်သူဆိုလို့အဲ့တော့တရားမင်းကြီးကထီးရင်မေကွန်းရက်လာလို့ဆိုသူမေးခဲ့တာကမေကွန်းပေါင်း6ခုရှိတယ်အဲ6ခုကနောက်ထပ်တစ်ခုထပ်မေးပြန်အလုံးမေကုံးမောင်း14ချက်မေးတာနော်တိချတွက်လိုက်တော့14ချက်ရှိတယ်အဲ့တော့ခုနှစ်ခုမြောက်မေကုံးကဘာမေးတာတော့ဆိုတော့တောတပန်ဖြစ်ပြီးတဲ့နောက်မှာအထက်မဲ့ဖို့တွေအတွက်ဘာတွေချင့်ဖို့လိုသလဲဒါရှေ့ဆက်ရအောင်ပါလေတောတပန်ဖြစ်တဲ့ဆိုတာအစားပဲရှိသေးတယ်တန်တရားကင်းခြင်းနဲ့ဟောအမှန်မြင်ခြင်းနဲ့တန်တရားကင်းခြင်းဒီနှစ်ခုပဲရသေးတယ်အဲ့ရှေ့ဆက်ပြီးဘာတွေလုပ်ဖို့လိုလဲဆိုတော့သိကြမယ်ဣတိဟသက်ကောဒေဝနာမိန်တော်ဘဂဝတောပသိတံအပြီးနေ
အခုလိုပဲတရားမင်းဟာမြတ်စွာဘုရားရဲ့တရားဓမ္မကိုနှစ်သက်ဝမ်းမြောက်စွာဖြစ်ပြီးတော့ပကောဝန္တံဥတ္တရီပညာပုတ်စီမြတ်စွာဘုရားကိုဆက်ပြီးတော့မိဂွန်းတစ်ခုထပ်မေးပြန်တယ်တဲ့ကထံပฏิပန္နောမာရိတဖိက္ခုတမန္တသောတပန်အရှင်မဟုတ်တော့ပဲနဲ့ရှေ့ကိုတက္ကရာကံတို့အနာကံတို့ယဟန္တာတို့ဖြစ်ဖို့အတွက်ရှေ့ဆက်ရမယ်ချင်းစင်နဲ့ပတ်သက်ပြီးတော့ပါမေးလို့ဆိုပါတိမောက္ခသံဝရာယပฏิပန္နောဟောတိဒီနေ့အမဘိက္ခုဆိုတဲ့အတုံးနဲ့သုံးထားတာဒါထူးထူးခြားခြားပဲပေါ့နော်ဘိက္ခုဆိုတာအမှားတော့အမှားအဖြစ်ဆိုလို့ရှိရင်မြတ်စွာဘုရားရဲ့တပည့်ယဟန်တွေကိုရည်ညွှန်းတဲ့စကားလုံးပဲသို့တော့အလုံးအန္တရာယ်ကလူဖို့ကျင်းနေတဲ့ပုဂ္ဂိုလ်တွေအားလုံးကိုလေဖိက္ခုလို့ခေါ်နိုင်တယ်ပေါ့ဖိက္ခုလို့ခေါ်နိုင်တယ်အဲ့တော့ဖိက္ခုဖြစ်လာပြီဆိုလို့ရှိရင်ပါတိမောက္ခဆိုတဲ့ကိုကျင်းသီလနဲ့ပတ်သက်ပြီးတော့ပါတိမောက္ခတံဝရပါတိမောက္ခသီလတွေလုံခြုံရေးနဲ့ပတ်သက်ပြီးတော့ဘယ်လိုကျင်းရမလဲဘယ်လိုကျင့်မှပါတိမောက္ခတံဝရတွေပြည့်စုံနိုင်တယ်လဲဆိုဒီမေကိုမေးသိက္ခာပုဒ်ဒီမှာမြတ်စွာဘုရားပြည့်ညတ်တဲ့သိက္ခာပုဒ်ဒီကိုလုံခြုံရေးအတွက်ပြည့်ပြည့်ဝဖြစ်ခြင်းမှုအတွက်ဘယ်လိုကျင့်ရမှာလဲဆိုတဲ့အခါမြတ်စွာဘုရားအကျဉ်းဟောတာဘာဟောတော့ဆိုဒီကျင့်မှုကြံမှုဆိုတဲ့နေရာမှာရှောင်ရတယ်လို့လှုပ်ရတယ်လို့ဆိုတာ action နဲ့ပတ်သက်လာတာသုံးခုပဲရှိတယ်ဘာရှောင်ရတာတုံးဆိုတွေးတာနဲ့ပတ်သက်ပြီးရှောင်အောင်မယ်။ကိုရီးလျောက်လှုပ်တာနဲ့ပတ်သက်ပြီးရှောင်အောင်။ပြောဆိုမှုနဲ့ပတ်သက်ပြီးရှောင်အောင်။နော်။ကိုရီးလျောက်လှုပ်ရတာလှုပ်တာကိုကာယတမစာရ။ကိုဖြင့်ကောင်းစွာကျင့်တဲ့အကျင့်။ကာယကံပေါ့။ဆိုလိုတာကာယကံ။ဒီနေ့မှတော့ကာယတမစာရလို့သုံးထားတယ်။ကိုဖြင့်ကောင်းစွာကျင့်သုံးခြင်း။ကိုယ်ကာယကိုအသုံးပြုပြီးတော့ကောင်းစွာအကျင့်သုံးခြင်းဝစီသမစာရနှုတ်နဲ့ပတ်သက်တဲ့ကောင်းသောအကျင့်မနောသမစာရစိတ်နဲ့ပတ်သက်တဲ့ကောင်းသောအကျင့်လို့ဒီလိုရှိတဲ့ထဲမှာပါတိမောကသံဝရသီလနဲ့ပတ်သက်တဲ့အခါမှာကာယနဲ့ဝစီနှစ်ခုပဲဟောတာဒီမှာနော်ကာယနဲ့ဝစီနှစ်ခုဘာလို့လို့ဆိုရင်သီလရဲ့သဘောတရားသည်ကာယကနဲ့ဝစီကနှစ်ခုထိသိဆော့ဆော့ခြင်းပဲစိတ်ကိုထိန်းတာမဟုတ်စိတ်ထိန်းတာကြတော့တမာရီနဲ့ထိန်းအဲ့တော့ကာယကဝစီကနှစ်ခုပဲထိန်းတယ်အဲ့တော့သူရဲ့မေကွန်းဘယ်လိုချင်းမှပါတိမောကသံဝရသီလအတွက်ချင်းရရောက်တုံးဆိုတော့မြတ်စွာဘုရားကရှေ့ကဖြေခဲ့တယ်လို့ပဲကာယတမစာရကိုအကျင့်ကိုငါနှစ်မျိုးခွဲခြားတယ်တဲ့တစ်မျိုးကလိုင်းနာကျင့်သုံးရမယ်ဟာကတစ်ခုလိုက်နာကျင့်သုံးခြင်းမပြုရမယ့်ဟာတစ်ခုနှစ်ခုခွဲတယ်ကာယကံမြောက်လှုပ်တဲ့နာရှိသလိုမလှုပ်တဲ့နာရှိတယ်ဆိုလိုတာကရှောင်ရမယ့်ဟာကိုရှောင်လှုပ်ရမယ့်ဟာကိုလှုပ်ဒါသဘာဝပဲလေကိုယ်သာသမီတွေကိုဆုံးမတဲ့ကအမင်းဒါမလှုပ်နဲ့ဒါလှုပ်တာပြောရတာပဲမဟုတ်လားဒါမလှုပ်နဲ့ဆိုတာရှောင်အောင်မပြောဒါလှုပ်ဆိုတာရှောင်လှုပ်ခိုင်းတာပြောဖေကိစ္စပဲဖြစ်ဖြစ်ဒါမလှုပ်နဲ့ဒါလှုပ်ဒီလိုနှစ်ခုသွားရပဲလေမလို့ရမယ့်ဟာနဲ့လို့ရမယ့်ဟာအဲ့တော့မလို့ရမယ့်ဟာကိုလည်းသိရမယ်လို့ရမယ့်ဟာကိုလည်းသိရဒါကလွယ်လို့လောကကြီးမှာဘာမှမရှိဘူးအဲ့တော့ကိုတီးလေးရောက်နဲ့မလို့သိနာကတစ်ခုလို့သိနာတစ်ခုအဲ့တော့မလို့သိနာကအသေးဝိတ္တပါလို့သိနာကသေးဝိတ္တပါအဲ့ဒီနှစ်ခုခွဲလိုက်တယ်နှုတ်နဲ့ပတ်သက်ပြန်တော့လေစကားပြောရင်မပြောတင်တာရှိတယ်ပြောတင်တာရှိတယ်အဲ့တော့ပြောတင်တာနဲ့မပြောတင်တာနှစ်ခုမှမှတ်ပြီးတဲ့အခါမှာမပြောတင်တာကိုမပြောတယ်ပြောတင်တာပြောဒီအလုပ်ပဲလုပ်အောင်အဲ့ဒါဆိုပါတိမောက္ခသံဝရသီလပြည့်စုံသွားတယ်ဒီလေးခုပဲအလုံးဟာလှုပ်တင်တာနဲ့မလှုပ်တင်တာမလှုပ်တင်တာကိုရှောင်လှုပ်တင်တာကိုဆောင်မပြောတင်တာနဲ့ပြောတင်တာမပြောတင်တာကိုရှောင်ပြောတင်တာကိုပြောအဲ့ဒီလေးချက်ပဲရှောင်ခြင်းနဲ့လှုပ်ဆောင်ခြင်းဒါပဲရှိတယ်အဲ့ဒီလိုနှမျိုးခွဲပြီးတော့ငါဟောတယ်